Hello guys ဆောင်းပါ my name is swine fukulo again from kodomedia.com ကျွန်တော်တို့ခုအတရာအကြောင်းကောင်းကောင်းကြီးတဘောပေါက်သွားပြီအဲ့တော့ကျွန်တော်က list view အကြောင်းလေ့လာကြည့်အောင် list view ကကျွန်တော်တိစားပြီးရေးလေ့လာကြရအောင်မလို့တော့တာဟုတ်ပြီနော်ဒါပေမဲ့ကျွန်တော်နည်းနည်းလေးပို့ပြီးရှင်းပြခြင်းတော့တကယ် list view ကိုကျွန်တော်က basic ကို intermediate ကို advanced ကိုတိစားပြီးွားကြီးတမထက်နည်းနည်းမတိမတာလေးပုံမြင်တော့တာပဲရှိတယ်ဒါပေမဲ့ကျွန်တော်တိစားတိစားခဲ့ကြတယ်โอเคအဲ့မဲ့အဒက်တာနဲ့တွဲပြီးကျွန်တော်ရှင်းပြတဲ့အလေးရှိလို့အဲ့တော့ list view တစ်ခုတည်ဆောက်မယ်ဆိုရင် list view ထဲမှာ data list view ကဘာအလုပ်လုပ်ပေးလဲကျွန်တော်တို့ကျွန်တော်ရဲ့ array string array တွေရဲ့အတန်ဖိုးတွေကို separate လုပ်ပေးရခွဲထုတ်ပေးရတစ်ခုနဲ့တစ်ခုမတူညီတဲ့ data တွေဖြစ်ခွဲထုတ်ပေးရဒါကိုကျွန်တော်က separate လုပ်ပေးရarray တန်ဖိုးတွေကို separate လုပ်ပြီးတော့တစ်ခုစီခွဲထုတ်ယူတစ်ခုစီတည်ဆောက်ပေးတာကိုတည်ဆောက်ပေးပြီးတော့ဒီအဒက်တာတည်ဆောက်ပေးတာကို list view မှာလာပေါ်ပြတာဟုတ်ပြီအဲ့တော့list view ကဘာလုပ်တာလဲ data တွေကိုတစ်ခုစီ query တွေဖော်ပြပေးထားတာအဲ့တော့တို့ list view ရဲ့အတာချက်ကဘာလဲကျွန်တော် data တွေအများကြီးရှိတယ်ဒါပေမဲ့အကုန်လုံးဝင်မတင်ဘူး swipe တော့အပေါ်ကိုလက်လေးနဲ့ပုတ်တင်သွားမှတာလေအောက်ကိုကြည့်ချင်လို့ပေါ့ဗျာဖုန်းရဲ့ screen လေးကိုလက်မနဲ့ပုတ်တင်သွားတော့အောက်ကိုရောက်လာတယ်အဲ့ဒါဆိုရင်ကျွန်တော်က data တွေကိုဆက်ပြီးတော့ဝင်တင်ပေးမယ်ဟုတ်ပြီဘယ်ကနေလဲ array ကနေဖြစ်စေ database ကနေဖြစ်စေကျွန်တော်ပြောတယ် data resource တွေအားလုံးကနေပေါ့နော်ပြီးရင်list view ရဲ့အားရချက်က item တစ်ခုစီပေါ်မှာကျွန်တော်က click နှိပ်လို့ရတယ် click နှိပ်လိုက်ရင်မတူညီတဲ့ action တွေကိုတိစောက်လို့ရတယ်ဥပမာဆိုကြပါစို့ html ဆိုတဲ့ဟဲ့ဒီက list view လေးကို click နှိပ်ရင်စာအဲ့ html စာတာကိုဖော်ပြပေးရင်ဖော်ပြပေးဒါမှမဟုတ်ရင်ကျွန်တော်တခြားလုပ်ငန်းတွေတစ်ခုခုပေါ့နောက်နှစ်ခုသုံးခုကြိုက်တာလုပ်လို့ရတယ်ဒါတွေအားလုံးကိုကျွန်တော်က list view မှာ on item click listener နဲ့အလုပ်လုပ်လို့ရတယ် good အဲ့တော့ list view ကlist view ကိုတိစောက်တဲ့အချိန်မှာကျွန်တော်က pagination မှာတခါလဲပါပြီ။ pagination လောက်မှာဒီပရမတ်စာမျက်နှာမှာတော့ဒီလောက်ပဲပေါ်ပြရမယ်။ဒီစားကြည့်ရင်ကျွန်တော်က data တွေကအများကြီးရှိတယ်။တကယ်ပေါ်ပြတာ HTML, CSS, HTML5, CSS3, jQuery, JavaScript, JSON, PHP, MySQL, C ရဲ့ပေါ်ပြတာလေ။ C++ ရဲ့ပေါ့နော်။အားလုံးအဲ့ဒါပဲပေါ်ပြတယ်။ဒါပေမဲ့တခြား data တွေကိုမပေါ်ပြဘူး။သူ့လိုလို pagination လုပ်ပြီးတာ screen အရစားကဘလောက်ရှိတယ်၊ဘယ်နှခုပဲပေါ်ပြမယ်ဆိုပြီးတော့ pagination စာမျက်နှာကိုဖွဲပေးထားတာနော်။ကဲအဲ့တော့ list view တစ်ခုတည်ဆောက်မယ်ဆိုကျွန်တော်က resource လို့ရတယ်။အဲ့ဒီ resource ဘယ်ရမလဲ? string file တွေရဖြစ်စေ၊တခြား database တွေရဖြစ်စေရမယ်။ file store တွေရဖြစ်စေ။အဲ့ဒီ resource မှာဘယ်သူကအလုပ်လုပ်ပေးတာလဲ?ကျွန်တော်ပြောပြီးတာ editor class က data တွေကို manage လုပ်တယ်ပြီးတော့ view ခံတည်ပေးတယ် editor ဟုတ်ပြီနော်။အဲ့တော့ resource တွေက data တွေကို editor ကယူပြီးတော့ data view တွေဖြစ်လာအောင်ဖန်တီးပေးပြီ။ good resource တွေကနေပြီးတော့ editor ယူပါနော်။ပြီးရင်ကျွန်တော်ကရလာတဲ့ data တွေဖန်တီးပေးလိုက်တဲ့ data တွေကိုview လေးတွေကိုမှ list view ဆိုတဲ့ editor view မှာတွားပေါ်ပြပေးကဲကျွန်တော်ရှင်းပြခဲ့တဲ့အတိုင်းပဲเนาะအခေါ်အဝေးလွဲမှာသူတခါတည်းပြန်ပြောတာ number 1ဘာလုပ်တာလဲ xml resource တွေရဖြစ်ပါစေ database တွေရဖြစ်ပါစေ resource ကိုယူတယ်ပြီးရင်ဘယ်သူကယူရလဲ editor resource ကိုယူပြီးတော့ view လေးတွေဖန်တီးတယ်ရလာတဲ့ view လေးတွေမှာအဲ့ဒီမှာတစ်ခု editor view ဖြစ်တဲ့ list view မှာလာပေးတယ် list view ကတစ်ခုစီပေါ်ပြပေးတယ်ပေါ့เนาะလေးစင်လိုမျိုးဖြစ်သွားတာပေါ့เนาะပထမအဆင့်ကဘာလုပ်တာလဲ resource ကိုယူတယ်ဒုတိယအဆင့်ကယူပြီးတော့ view လေးတွေဖန်တီးတယ်ဘယ်သူကယူအောင် editor ကယူရအောင်နော်ဘယ်သူကဖန်တီးကြအောင် editor ပဲဖန်တီးကြပြီးတော့ဘယ်သူ့ကိုပေးတာလဲ list view ကိုလမ်းပေးလိုက်တယ် list view ကမှအဲ့ view လေးတွေကိုတစ်ခုစီ separately ပေါ်ပြပေးတယ် pagination တွေပါတယ်အားလုံးလုပ်ပေးပြီးသားနော် good ရပြီဆိုရင်နောက်တစ်ဆင့်သွားမယ်ကျွန်တော် list view ကိုတစ်ချက်ပြန်ထပ်ကြည့်အောင်မယ်ね okay good ကျွန်တော်ကမနေ့ညလောက်ထားတာဒါများပါတယ်အဲ resource ကနေပြီးတော့ကျွန်တော်က editor class ကကျွန်တော်က editor class ကိုမင်းစီလို့မရှုပ်ပါနဲ့ editor လောက်ပဲနားလဲတာ editor ကဘာလို့တော့ view data တွေကို generate လုပ်နိုင်တာဘာဖြစ်အောင်လဲ view လေးဖြစ်အောင်လို့အဲ့တော့ editor class က editor ကနေပြီးတော့ data တွေကို generate လုပ်မယ်ဘယ်က data တွေလဲ resource ရလာတဲ့ data တွေကိုပြီးရင်ဘာလုပ်မှာအောင်ကျွန်တော် view လေးတစ်ခုဖန်တီးပြမှာ text view လေးတစ်ခုနော်အဲ့ text view လေးဖန်တီးကမှာ text view ဖန်တီးပြီးကမှာဟိုမှာ text view မှာတော့ပို့တာအဆုံးကတစ်ဆင့်တစ်ပို့ရှင်းလာပြီနော်ဖန်တီးတဲ့ပုံမှာကျွန်တော်တခါလဲပြတာမင်းစီတို့တခြားလေးနားလဲဝအောင်လို့အတဒါ view ကိုဖန်တီးခဲ့တာဟဲ့ HTML လေးရလာတာဒါအတဒါကဖန်တီးလိုက်တဲ့ view ပဲဘယ်ကနေရယူပြီးဖန်တီးလဲတာ resource ကနေ data ရယူပြီးဖန်တီးလိုက်တာ okay ကဲနောက်မင်းစီတို့သဘောပေါက်သွားပြီဆိုနောက်တစ်ဆင့်ထပ်သွားမယ်ဒါတိတ်ပြီးတော့ဟိုလေ့ကျင့်နေတာမလို့ဒါ okay ဒါကတော့လေ့ကျင့်ရတော့မယ်ဘာလို့လဲဆိုတော့ဟာမှ data တွေကအများကြီးရှိရကျွန်တော်ဟိုမှာlist view လေးတစ်ခုကိုပဲကျွန်တော်အစိတ်ပိုင်းတော်တော်များများပါတယ် picture လေးပါတယ် name ပါတယ်ဖုန်းနံပါတ်ပါတယ်ဖုန်း icon ပါတယ်အဲ့လိုပဲ message icon ပါတယ်အဲ list view လေးတစ်ခုထဲမှာပဲကျွန်တော်တို့က data ဘယ်နှစ်ခုလောက်ပါလဲ name ဆောင် sum c ဟာ၅ခုပါလာတယ်အဲ့တော့၅ခုပါလာတယ်ဆိုတော့အဲ့ဒီ၅ခုကိုကျွန်တော်က adapter ပဲ generate လုပ်တယ်ဒါပေမဲ့ဒီခေါက် adapter မရှိဘူးတတိထားမရဘူးเนาะ array adapter လည်းမဟုတ်ဘူး simple cursor adapter လည်းမဟုတ်ဘူး base adapter ဖြစ်နေပြီဘာကြောင့်လဲတံမထက်ပို့တဲ့ view ကို generate လုပ်တာ custom တိစောက်ဖြစ်တာဒါက base adapter ပဲလုပ်နိုင်တဲ့လုပ်ငန်း
အဲ့တော့ view ကို generate လုပ်လိုက်ပြီ view ထဲမှာကျွန်တော်ဘယ်နှပိုင်းပါတယ်လေးစား generate လုပ်ပြီးတော့ကျွန်တော်က list view ကိုလမ်းပို့ပေးတယ် list view မှာအဲ့ generate လုပ်ထားတဲ့ view list တွေတစ်ခုစီကိုပေါ်ပြပေးတယ်ဟဲ့တစ်ခုအဲပထမအကြိမ်ဒီတစ်ခု user အကြိမ်ဒီတစ်ခုဒါကိုဘယ်သူကပေါ်ပြပေးတာအောင် list view ကနော် list view ကဘယ်သူကပို့ပေးတာအောင်ဟဲ့ဒီကောင်ကနော်ကျွန်တော်အမြားကိုဟိုဘက်ကိုထိုးထားလို့မိတ်ဆွေတို့ဒီ list ကိုအဟိုချီချီအောင်ကြမယ်နဲ့အဲ့ list ကဘယ်သူကပေါ်ပြပေးတာအောင် list view ဖြစ်တဲ့ editor view ကပေါ်ပြပေးတာ editor view ကဘယ်သူကလမ်းပေးမအောင် editor ကလမ်းပေးမအောင်အတ္တဓာတ် view တဲ့ view ဖြစ်တဲ့ဟဲ့ဒီကောင်ဘယ်လို create လုပ်ပေးတာအောင်အတ္တဓာတ် create လုပ်ပေးတာပေါ့နော်ကဲဒါဆိုတော့ဘာပါလဲဆိုကျွန်တော်နောက်တစ်ဆင့်တက်မယ်အဲ့တော့မှတခြားကြည့်ရင် adapt base adapter အားဒါလည်း custom create လုပ်နိုင်တဲ့ view တွေမှာအစိတ်ပိုင်းတော်တော်များများပါဝင်တယ်အဲ့တော့ပထမ portion ပထမအစိတ်ပိုင်းကတော့ image view လေးဖြစ်တယ်ဒုတိယအစိတ်ပိုင်းတခြားကြည့်ရင် text view ဖြစ်တယ်ဒါပေမဲ့ text view မှာဘယ်နှခုတောင်ပါလဲအာကာဆိုနစ်ဒါကျွန်တော်တို့ဟိုမိတ်ဆွေပါပဲအာ java developer ကတော်ပါတယ်နော်အာကာဆိုနစ်ပါတယ်အာကာဆိုနစ်ရဲ့အောက်မှာကျွန်တော်ကဖုန်းနံပါတ်ပါတယ်ဟုတ်ပြီအဲ့ text view ကဘယ်တစ်ခုလဲ name song နှစ်ခုပါတယ်နော် text view နှစ်ခု good ပြီးရင်ကျွန်တော်နောက်တစ်ဆင့်ကြတော့ပါတယ်လေနောက်တစ်ထပ်ပါနေတာက image view တစ်ခုပါတယ်ဘာ image view လဲဖုန်း icon လေး image ကို holding လုပ်မယ် image view တစ်ခုပါတယ်ပြီးမှနောက်ထပ် message icon လေးကို holding လုပ်မယ် message icon လေးပါတယ်တကယ်ဆိုမိတ်ဆွေတို့ကျွန်တော်ပို့ပြီးမရှုပ်သွားသေးဘူးဟဲ့ဒီမထင်မရှားမြင်းချောင်းလေးတွေကလည်း speed လေးတွေ view လေးတွေပဲspin net တိဆောက်လဲရတယ် view net တိဆောက်လဲရတယ်ဒါလေးတွေကလည်းကျွန်တော် view တစ်ခုအနေနဲ့ထည့်တတ်ရတယ်တိလဲတိဆောက်အောင်ထားလိုက်ပါတော့အလောတော်တဲ့မိတ်ဆွေတို့ဒီလောက်တော့ပေါ့ရပြီဒီလိုရှုပ်ထွေးနဲ့နဲလာတဲ့အလောက်တော့ဟုတ်ပါဘူးဒီလိုဟိုပေါ့တာမန်ထက်ဆင်းမြင့်တဲ့ view ကိုဖန်တီးမယ်ဆိုရင် editor view sorry base editor ကအတက်လုပ်ပြီးဖန်တီးပေးနိုင်တယ်ပြီးကြမှာ list view ကိုလမ်းပုံမယ်ပြီးတော့ list view ကတစ်ခုစီပေါ်ပြပေးလိမ့်မယ် list view ကဘာလဲ editor view เนาะ editor editor ပဲ okay base editor ကပြီးတော့ကျွန်တော်က defining the array adapter align one array adapter ဟာ define ဆိုတာတက်မှတ်တာပေါ့ကျွန်တော်အဲ array adapter ကိုတက်မှတ်မယ်ဆိုတော့ကျွန်တော် resource ရှင်ပြီးရင် array adapter ကနေပြီးတော့ resource ကို generate လုပ်ပြီး view လေးတစ်ခုစီဖြစ်လာအောင်လုပ်မယ်အဲ့တော့ array adapter ကို generate လုပ်ပြီးဆိုဘယ်လိုလုပ်လို့ရလဲကျွန်တော်ပြောတော့မယ်ဟုတ်ပြီနော်အဲ့ resource ကဘယ်ရရလာမှာကျွန်တော် xml file တွေရရလာမှာနော်မိတ်ဆွေတို့တစ်ခေါက်တွေ့ပြီးထင်တယ် xml file မှာ resource ရှိတယ်ကျွန်တော်တစ်ချက်ပြပေးမယ်ဗျာposition ဝအောင်လို့အဲ့တော့ list view တင်ခဲ့တော့မိတ်ဆွေတို့တစ်ချက်ကြည့်ကြည့်ပါမအောင် list sample ဆိုပြီးတော့ကျွန်တော်တင်ခဲ့တော့ဟာမှာ string array မှာ view မှာကျွန်တော် string ကိုလာကြည့်လိုက်ရင်ဟဲ့ပါကျမ်းမှာ list view or array list လေးတခုတွေ့ရတယ် string name subject ဆိုပြီးတော့ဒါ array list လေးပဲအဲ့ဒီ array list လေးကကျွန်တော်တို့ရဲ့ resource ပဲပေါ့ဟုတ်ပြီရလာတဲ့ resource မှာကျွန်တော်တို့ adapter ယူတယ်ဒါဆိုအခုတော့တော်တော်ရ array list ဆိုမှာတခုစီပဲပေါ်ပြမှာဆိုတော့ array adapter လေးသုံးဝင်မယ် array adapter ကယူပြီးတော့အတက်လုပ်ပြီးတော့ view တစ်ခု view တစ်ခုစီဖန်တီးပေးတယ်ဟုတ်ပြီဖန်တီးတဲ့အခါမှာကျွန်တော်တို့ကပါဇက်ကပြောခဲ့တာတော့အချိန်ချင်းရှိပြီဒါပေမဲ့ကုတ်မှာဘလို့ရေးလဲဆိုတော့တစ်ချက်ပြရမှာ number 1ပါရတယ်အမှအဝိုင်းအောင်ပြထားတဲ့ area ကိုပဲကြည့်တခြားအစိတ်ပိုင်းကိုမကြည့်နဲ့ array adapter ဆိုပြီးတော့ string ဆိုတာဒီ array adapter က host လုပ်မဲ့ holding လုပ်ပြီးတော့ generate လုပ်မဲ့ data type ကိုပြောတာအဲ့ဒီ data type က string data type လို့ကျွန်တော်ပြောတာဥပမာဒီမှာရှိတဲ့တန်ဖိုးကဂဏန်းတန်ဖိုးဆို integer data type ပေါ့ resource ရလာတဲ့တန်ဖိုးကဂဏန်းတန်ဖိုးဆိုရင်ဒါလို့ resource ရလာတဲ့တန်ဖိုးက string ဆိုရင်တော့ကျွန်တော်ဟဲ့လို string data type ပေါ့ဟုတ်ပြီ array data တစ်ခုဖန်တီးတတ်တာအဲ့တော့ပြီးတော့ array data ရဲ့ object ဖြစ်တဲ့ editor ကိုတိဆောက်လိုက်တယ် good editor ကိုတိဆောက်တာကိုလည်း cloud လေးတစ်ချက်နှိပ်ပြီးတော့ဒါအစိမ်းအောင်က editor ကိုတိဆောက်လိုက်တာဘယ်ကနေလဲအဝိုင်းအောင် area မှာရှိတဲ့ array editor left arrow bracket string right arrow bracket ပြီးရင်ကျွန်တော်တို့ editor array editor object ဖြစ်တဲ့ editor ကိုတိဆောက်လိုက်တယ်ပြီးရင် x equal to ဆိုပြီးဒီဘက်မှာလာပြီးတော့ new array editor တိစားကြည့်မယ်ဆိုမင်းဆို new array editor ဆိုတော့ array editor class ကိုကျွန်တော်တို့ခေါ်လိုက်ပြီးဆိုတာမိတ်ဆွေတို့သိရမယ် array data class ကိုခေါ်လိုက်တာနဲ့ကျွန်တော်ပါရာမီတာ၃ခုပေးနေရတယ်တကယ်ချာပါကျွမ်းတဲ့လူဆိုအေးစစ်တည်ပြီးလားကျွမ်းတဲ့လူမဟုတ်ပါဘူး basic တက်တဲ့လူဆိုရင်အဲဒါ constructor ကို demo လမ်းပေးတာသာတည်ပြီးအဲ့တော့ constructor မှာပါရာမီတာဘယ်နှခုပါနေလဲဟဲ့ဒီ new array data ရဲ့ constructor မှာပါရာမီတာ၃ခုပါတယ်ပထမပါရာမီတာက context ရှိတယ်ဘယ်နေရာမှာဘယ် context မှာ main ကပေါ်ပြမှာလဲကျွန်တော် context ကတော့ရှင်းပါတယ် main ပေါ့ဘာကြောင့် main က context ဖြစ်ရလဲကျွန်တော်က activity ကို extend လုပ်ထားလို့ SMR activity ကို extend လုပ်ထားလို့ good နောက်မျိုးကျွန်တော်ပြောသွားတာနော် verb library နဲ့တွဲပြီးတော့ good အဲ့တော့ context က main ပဲဖြစ်မယ် main ဆိုတဲ့ဘောပေါ့မလို့ထင်တယ်ပြီးရင် int layout id ရဲ့ဘယ်လို layout id နဲ့ပေါ်ပြမှာလဲကျွန်တော် layout id တခု xml file မှာတိဆောက်လို့ရတာဗော text view တခုပါတယ်ကောင်ဟုတ်တယ်မလား layout တခုတိဆောက်အဲ့ layout လေးကိုဟဲ့ဒီ id အနေနဲ့လာပေါ်ပြလိုက်ရင်လည်းရတယ်ဒါမှမဟုတ်ကျွန်တော်ကဘာရမှာတုံးလဲ android. main ဆိုလို့မှတ်မိမယ်ထင်တယ် android.r.layout. ဆိုပြီးတော့ simple list item 1တုံးတယ်နောက် main ဆိုက iron knock ဒီလိုက simple list item 1 ਆ ပြောပြောရငါတို့တခါမှလည်းအဲ့ဒါကိုမပြဘူးပြချင်တာပေါ့ဗျာဒီမှာကြည်လား simple list item 1အဲ့တော့ r. ဒီမှာမိတ်ဆွေတို့ဒီတင်ငန်းတာကိုလည်းချက်ပြန်ကြည့်ကြည့်ပါကျွန်တော်ဘယ်လိုယူထားလဲဆိုတော့တင်ငန်းတာလည်းမယူတာဟုတ်
ကလေးအောင်ဟုတ်ပါဘူးကျွန်တော် list view ပြောတာ list view တင်ခန်းတာကိုကျွန်တော်တစ်ချက်ပြင်ကြည့်မယ်အပေါ်ကတင်ခန်းတာကိုပြန်သွားရအောင်နော်နားလည်ရုံနဲ့တိတ်ကိစ္စမရှိဘူး live လုပ်ဆရာမလို့ဘူးကြည့်ုံနဲ့ကြည့်တာမိမကျွန်တော်တစ်ချက်ကြည့်မယ်ဆိုရင် live ဟာကြည့်ချင်စရာမရှိဘူးဗောမင်းရလဲဒါ advance ဖြစ်နေပြီရောအာခဏလေးပြကျွန်တော် simple list item 1ပါတယ်ကောင်ပြချင်တာ fragment sample တဲ့ကွာအာ friend လေးယောက် sample friend လေးယောက်ထဲမှာပြရမှာမသိရှိလားမသိအာမရှိတဲ့တက်တာပူစရာမလို့ဟိုပြက်တာမရှိဘူးကျွန်တော်တစ်ချက်ပဲပါဇက်နဲ့ပြောလိုက်ရအောင်ဒီမှာ r.4 out. ဆိုပြီးတော့ရပြီပါဇက်နဲ့ပြောလိုက်တော့ဟဲ့ပြီဆိုတော့ဟိုမှာလာပြီးတော့ကျွန်တော်ဒီမှာ in id ကိုပေးတဲ့အခါမှာဒီ id အတွက်ပေါ့နော် load ရအောင်နဲ့အပြရန်အောင်သူကအဲ့ဒီ id အတွက်ပေးတဲ့မှာ android.r.4 out. ဆိုပြီးတော့ပေးတယ်အဲ့တော့ android.r. ဆိုတာဘာကိုပြောတော့အောင်ပြီဆိုတော့တစ်ချက်လာကြည့်လိုက်ကျွန်တော် target sdk ရပါတယ် 4.2.2 သူကမှာ android.java ရှိတယ်သူတို့တစ်ချက် collapse လုပ်လိုက်ပေါ့နော်extra လုပ်လိုက်ပြောတာ colors ပုံ extra လုပ်လိုက် android.r ဆိုတော့ဒီမှာ android. ဆိုပြီးမြေကြီးလိုက်ရှာကြည့်ပုံမှန်မရှိဘူး r ဆိုကြည့်ရ resource file မြေကြီးအောက်ကိုဆင်းချသွားဆင်းချသွားပြီးတော့ဒီမှာတွေ့လာပြီ android.r ဆိုတဲ့ resource file ရောက်ပြီ r ရဲ့အမှ4အောက်တယ်အဲ့တော့4အောက်ချက်သွားမယ်4အောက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 ်နိုင်ဟော what the heck is 4အောက် android.r. ဆို4အောက် come on show me android.r. 4အောက်ဒါ4အောက် line ဒီမှာမတွေ့သေးဘူးမပူပါနဲ့ရှိမှာပါကျွန်တော် android.r.4 out ဒီမှာအောက်မှာတွေ့ပြီ android.r.4 out လေအဲ့တော့ android.r.4 out. simple list item 1ဆိုတော့ simple list item 1ကိုကျွန်တော်ရှာကြည့်မယ်ဒီမှာကျန် simple list item 1 double click နေပြီးဖွင့်လိုက်ဖွင့်လို့မရဘူးဘာကြောင့်လဲဒီကောင်ကဟိုအာသူဘာကုတ်နေလဲမသိဘူး decrypt လုပ်ထားတာကျွန်တော် encrypt လုပ်ထားတာကျွန်တော် decrypt ပြန်လုပ်ရမယ် 64 base လားပါနဲ့လည်းမသိဘူးအဲဒီ decrypt လောက်ထားတာနောက်ကြရင်ကျွန်တော်လုံးနည်းပြပေးမယ်ဒါပေမဲ့ simple list item 1ဆိုတော့ဘာကိုပြောရလဲဆိုတော့ message တွေကတိသွားတယ် heavy xml file ကိုပြောတာကြက်အဲပြီးသွားရင်ကျွန်တော်ဘာပြန်လုပ်မလဲကျွန်တော်တင်ခန်းတာကို set မယ်အဲတော့ဒါက layout id ကိုကျွန်တော်ပြောယူသွားတယ်ဒါဘယ်ပုံစံနဲ့ဖော်ပြမှာအောင်အဆုံးကကျွန်တော်ပြတယ် sorry ပြရင်းနေကျွန်တော်ပြတယ်ဒီ simple list item 1ဆိုတဲ့ file ကိုဖွင့်ကြည့်လိုက်ရင် message text view လေးတစ်ခုပဲတွေ့ရမယ်ဟုတ်ပြီနော်အဲ့ text view လေးကိုပြောတာဗျာဒီ id ကဟုတ်ပြီနော်ဒါအောင်မစ်ဆွေတဘောပါဝါဆိုနောက်တစ်ဆင့်သွားမယ်နောက်တစ်ဆင့်ကဘာလဲလဲ Harry ရဲ့string file ဖြစ်တဲ့ဒီလိုနှစ်ချက်ပြန်သွားမယ် in id ပြီးတော့နောက်ဆုံးတစ်ခုက Harry string string ကဘာကိုပြောရလဲကျွန်တော်တို့ adapter က create လုပ်လိုက်တဲ့ adapter လုပ်လိုက်တဲ့ string value လေးကိုပြောတာဟုတ်ပြီနော် view တစ်ခုစီဖန်တီးပြီးတဲ့ string array ရဲ့ view လေးတွေကိုပြောတာအဲ့ဒီ view လေးတွေကိုကျွန်တော်ဒီမှာလာထည့်ပြီးဒီမှာ adapter ကဒီ resource တွေက string array ကိုလမ်းယူမယ်မလား sorry လမ်းယူမယ်မလားလမ်းယူလိုက်တဲ့အခါကျရင်သူကလမ်းယူဖို့အတွက် resource တွေက string တွေလုံးမယ်နေနော်အဲ့ string array ကိုဒီမှာလာထည့်ပေးလိုက်အဲ့ဒါဆိုရင်အဲ့ဒီ adapter တစ်ခုရလာပြီ good ဒါမှဒီလိုတိဆောက်လိုက်မှ view တစ်ခုဖြစ်ပါနော်ဟုတ်ပြီနော်နံပါတ်1က context ပေါ်ပြမယ့်နေရာနံပါတ်2ကပေါ်ပြမယ့်ပုံပန်းသဏ္ဍာန်ဘာအနေနဲ့ပေါ်ပြမအောင် text view လား pattern view လားနံပါတ်3ကပေါ်ပြမယ့် resource resource ကဒီမှာလေကျွန်တော် resource ကိုပေးလိုက်ဒါဆိုရင်ဒါ adapter တစ်ခုရလာပြီအဲ့တော့ဒီ adapter ကသူဖြစ်မြောက်ဖို့အတွက် adapter တစ်ခုဖြစ်မြောက်ဖို့အတွက်အဲ့ဒီ parameter 3ခုပါတဲ့တဘောပေါ့ good ကောပါဝါဆိုရင်ကျွန်တော်နောက်တစ်ဆင့်သွားမယ်အဲ့တော့ဟိတ်တာကောင်းအောင်ပါအောင်ပြောရတယ်ဒီမှာကြည့်တာဒါ string ဟိုဒါဒီအဆင့်ကပြောတာ in id ကပါအောင်ပြောရလဲဒီတပ်ပုံလေးကိုပြောတာဒါလေးဒါ text view လေး simple list အိုင်တော့မှာဒီ text view လေးတစ်ခုပဲရှိတယ်ပြီးတော့မှကျွန်တော် string array ဆိုပြီးတော့ resource string array ကိုပေါ်ပြနေတယ်ဟုတ်ပြီနော်ရရလာ string array ကိုဒီပုံစံလေးဖြစ်အောင်တည်ဆောက်မယ်လို့ပြောရတယ်ပေါ့ဗျာအဲ့ဒါဘာမှတည်ဆောက်မှာလဲဆိုတော့ heading context မှာတည်ဆောက်မှာပေါ့အဲ့ဒါဆိုရင် adapter တစ်ခုရလာပြီအဲ့ဒီ adapter အောင်မှာဘယ်ပို့ပေးမလဲ list view ကိုလမ်းပို့ပေးမယ် list view က array adapter view ဖြစ်တယ်အဲ့ဒါ data view ကမှတစ်ခုစီပေါ်ပြပေးနေမယ်သူလိုဟို adapt လုပ်ပေးလိုက်နိုင်မယ်ပေါ့မွေးစားကိုပေါ်ပြပေးလိမ့်မယ် good ပြီးရင်ပြီးရလည်းပြီးပြီလားကျွန်တော် adapter ရလာရုံနဲ့မပြီးဘူးအဲ့ data object ကိုကျွန်တော်က set list adapter ဆိုပြီးတော့ adapter class မှာထည့်ပေးလိုက် set list adapter ဆိုနည်းနည်းအန် over မှာအန် over လည်းခဏကြာရင်တီးရလိမ့်မယ်ဒါက list activity အတွက် good adapter ကိုလမ်းပြီးတော့ adapt လုပ်ပေးလိုက် list activity မှာဒါဆိုရင်ကျွန်တော် adapter တိဆောက်လုပ်ပြီးပြီပဲအဲ့တော့ on click listener ကိုကျောင်းလဲရှင်းအောင်မယ်ကျွန်တော်ကအဲ့တော့ data မှာရှိဟိုက list view မှာရှိတဲ့ item တွေကိုကျွန်တော် click နှိပ်တာအောင်နော် click listener နဲ့နားထောင်လို့ရတယ်နားထောင်လိုက်တာနဲ့အလိုလျောက်ပါရလေ on item click ဆိုရင် method က override လုပ်ပေးရတယ်လုပ်ပြီးတဲ့အခါမှာကျွန်တော်ဟာမှာ data view ဆိုပြီးတော့ question mark တွေ့ရမယ်ဒါကတော့မိတ်ဆွေကိုကျွန်တော်တိတ်တယ်မရှင်းပြတော့ဘူးဒီ question mark ရဲ့အတိတ်ပဲကိုမိတ်ဆွေသိရင်တော့ကိုအဆင်ပြေပြီဘာလို့လဲဆိုတော့ Java မှာဒီအဆင့်တွေကဟို event အဆင့်တွေချေချေဖြစ်ကုန်တယ် events လို့ပြောလို့ရပါတယ်သူကတော်တော်အဆင်ပြေတယ်ဘာကြောင့်လဲဆိုတော့ add casting တွေ down casting တွေlist တွေက array list တို့ link list တို့ hash list တို့ list နဲ့ပြန်ပြီး down cast add casting ပြန်လုပ်တယ် down casting ပြန်လုပ်တယ်စာပြစ်ဓာတ်တွေအလုံးဟာဒီ question mark ကိုညွှန်တယ်ဟိုဘက်ကနေပြီးတော့ကျွန်တော်က resource of data string လား integer လားဒီချက်ကိုသူကသူ့လိုလိုပြန်ပြီးတော့ update လုပ်နိုင်တယ်ပြောင်းလဲပေးနိုင်တယ်သူ့ဟိုဘောတာသမီးရဲ့သူ့ update လုပ်မဲ့တန်ဖိုးရဲ့ဘယ်လိုလဲ
data type ကိုအတူလိုလိုဟို add custom down custom ဖြန်းနေတာပေါ့နော်ဒါကိုကျွန်တော်တို့ Java စာအုပ်မှာတော့ data ရှင်းပြမယ်ခုတော့ message တလောက်ပဲတော့ပေါ့အောင်လုံလောက်ပြီအဲ့တော့ on click on enter click မှာ parameter 3ခုပါလာတွေ့ရမယ်နံပါတ်1ကဘာလဲလဲ message တခြားကြည့်ရင်နံပါတ်1က editor view parent ဒါ editor view parent ဆိုတာဘာကိုပြောအောင်ကျွန်တော်ရဲ့ editor ကိုပြောရလေနော်ဘယ် editor view မှာကျွန်တော်အလုပ်လုပ်ခဲ့တာလဲအဲ့တော့ editor view ကဘာလဲလဲကျွန်တော်ရှင်းပြခဲ့ image ကို list editor တို့ grid list view တို့ grid view တို့ spanner view တို့ gallery view ဒါကျွန်တော်ရဲ့ editor view ပဲလေနော်ဟုတ်ပြီအဲ့ဒီ parameter တစ်ခုပေးရဲ၄ခုထင်တယ် parameter 3ခု၄ခုပေးရဲကျွန်တော်တို့ဒီမှာတစ်ခုက editor view အဲ့ဒီ host လုပ်ခံထားတဲ့ list view လား grid view လားဒါဆို list view ပေါ့ဗျာကျွန်တော် host လုပ်ထားတာဟုတ်တယ်မလားlist view ပြီးရင်နံပါတ်1ကကြတော့ view အမျိုးအစားဒီနံပါတ်1 view ကဘာကိုပြောလဲမေးစိုးတခြားကြည့်နံပါတ်1ကကျွန်တော် editor view list view ကိုပြောတယ်လောလောဆယ် list view ဖြစ်နေတာပေါ့ဒီလို grid view ဖြစ်ရင် grid view ပေါ့အဲ့ဒီနံပါတ်1ကကြတော့ဘာကိုပြောတော့အဲ့ဒီနံပါတ်1က text view ကိုပြောတာ inside list view list view ထဲမှာရှိတဲ့ text view လေးတစ်ခုစီကိုပြောတာဟုတ်ပြီနော်အဲ့ဒီ text view လေးကိုဘယ်သူကဖန်တီးပြီးတော့ကျွန်တော် editor ကဖန်တီးပေးခဲ့ရနော်မေးစိုးမှတ်မိမယ်ထင်တယ်အဲ list view ထဲမှာရှိတဲ့ text view နံပါတ်1က position ကျွန်တော်တို့မှာ click နှိပ်လိုက်ဒီ html ကို click နှိပ်ရင်အဲ list view ရဲ့ html position က0အစားမှာလေနော်ဒါတော့ html နံပါတ်ပထမဦးဆုံးကောင်ဆိုတော့0 index အဲ့ဒါဆို position 0လို့ပြလိုက်မယ် css ကို click နှိပ်ရင် position 1 html file ကို click နှိပ်ရင် position 2စသဖြင့်ပြလိုက်မယ် css 3ကို click နှိပ်ရင် position 3 jquery ကိုနှိပ်ရင် position 4 javascript ကိုနှိပ်ရင် position 5စသဖြင့်ဒီ position ကိုအလိုလျောက် dynamically ဒီကောင်ကလှမ်းရှက်ခေါ်ပေးလိမ့်မယ်ရှာပေးလိမ့်မယ် good ပြန်နောက်ဆုံးဆင်းရ long id လောလောဆယ် long id ကကျွန်တော်လေ့လာဘူးတလောက်ပေါ့ကျွန်တော်ဆရာတွေတင်ပေးတဲ့နည်းရောဒီမှာကျွန်တော်တို့ပြတော့တိမ်မโอเคဘူးဒါပေမဲ့ database ကရလာတဲ့တန်ဖိုးတွေကိုကာစာနဲ့လမ်းရွေးတဲ့အချိန်မှာတော့အဲ့ဒီ long id ကတအားကိုအရေးကြီးလာပြီဒီ long id ကကျွန်တော်တို့ဘယ်အချိန်မှာလဲဆိုတော့ dynamically editor ကတက်မှတ်ပေးလိုက်တဲ့ id တန်ဖိုး dynamically တက်မှတ်ဆိုတော့ဘယ်အချိန်မှာတက်မှတ်တာအောင် editor က resource တွေက data တွေကိုလမ်းယူတဲ့အချိန်မှာတစ်ခုစီခွဲလုပ်ပြီး view ဖန်တီးတယ်အဲ့ဒီအချိန်မှာ view တစ်ခုစီအတွက်သူက long id ဖန်တီးပေးပြီးသားအဲ့တော့ကျွန်တော်တို့က long id လို့ခေါ်တာအဲ့ဒါကိုကျွန်တော်နောက်ပိုင်းအသေးအတန်တုံးချောင်းရမယ်အဲ့တော့ဒီတင်ကန်းတော်ဒီမှာရက်လိုက်အောင်ပဲဗျာကျွန်တော်လည်းနည်းနည်းရှင်းသွားကြပြီနောက်တင်ကန်းတော်မှာကျွန်တော်ကမိတ်ဆွေတို့မတင်ပေးခဲ့တဲ့ list activity ကိုတင်ပြပေးမယ်ဒါပေမဲ့ list activity ကလည်းလွယ်လွယ်လေးသူ့ကိုကျွန်တော်ကပို့ပြီး link နဲ့တော့အောင် list activity ကိုမှtamel list view နဲ့တွဲပြီးတင်ပေးမယ်ဟုတ်ပြီလားဘာကွာချားလဲဆိုတော့မိတ်ဆွေတို့တီးအောင် tamel activity နဲ့ list activity နဲ့ကွာဟာချက်ကိုတီးအောင်ကျေးဇူးများတင်ပါတယ် go dominia.com wifi ကိုလာပါ